မကြသေးခင်ကအိန္ဒိယအစိုးရကနေတရားဝင်ထုတ်ပြန်လာတဲ့2025-26တီးနှံရာသီဒုတိယမြောက်အကြိုခန့်မှန်းချက်မှာအိန္ဒိယနိုင်ငံရဲ့မက်ပဲတီးနှံစိုက်ပျိုးထုတ်လုပ်မှုအခြေအနေကိုလျှော့ချခန့်မှန်းလာတာတွေ့ရပါတယ်။ဒီသတင်းအပြည့်အစုံကိုကျွန်တော်တို့ Market Beat ကဆက်လက်တင်ဆက်ပေးပါမယ်။အိန္ဒိယမှာမိုးစိုက်မက်ပဲအထွက်နှုန်းကိုတန်ချိန်1.2တန်းကျော်သာရှိမယ်လို့ခန့်မှန်းတာကြောင့်မနှစ်ကရသည့်မိုးစိုက်မက်ပဲအထွက်နှုန်းတန်ချိန်1.34တန်းနဲ့ရှင်ရင်ကျဆင်းသွားပါတယ်။ဒီလိုပဲစောင်းမက်ပဲအထွက်နှုန်းကိုလည်းတန်ချိန်9သိန်းကျော်သာရှိမယ်လို့ခန့်မှန်းတာကြောင့်မနှစ်ကစောင်းပဲအထွက်နှုန်းတန်ချိန်9သိန်းခွဲနဲ့နှိုင်းယှဉ်ရင်ကျဆင်းနေပြန်ပါတယ်။ဒါကြောင့်အိန္ဒိယနိုင်ငံရဲ့200တီပေါင်းမက်ပဲထုတ်လုပ်မှုကတန်ချိန်1.9တန်းကျော်သာရှိနိုင်တာကြောင့်မနှစ်ကမက်ပဲထုတ်လုပ်မှုတန်ချိန်1.9တန်းနီးပါးနဲ့ရှင်ကြည့်လိုက်ရင်10%နီးပါးကျဆင်းနေပါတယ်။အိန္ဒိယနိုင်ငံအတွက်မက်ပဲတီးနှံဟာအရေးပါတဲ့နေ့စဉ်အစားအစာဖြစ်လို့မက်ပဲအထွက်နှုန်းအခုလိုလျော့နည်းသွားတာဟာပြည်ပမက်ပဲကိုပိုမိုဝယ်ယူတင်သွင်းရမယ့်သဘောဖြစ်နေပါတယ်။ဒီနှစ်ရာသီမှာအိန္ဒိယကိုမက်ပဲပုံမှန်တင်ပို့နေတဲ့မြန်မာနိုင်ငံမှာလည်းမက်ပဲအထွက်နှုန်းလျော့ကျတဲ့အတန်တွေကြဲကြဲလောင်လောင်ထွက်ပေါ်နေတာကြောင့်မြန်မာရောအိန္ဒိယမှာပါမက်ပဲအထွက်နေတဲ့ဒီနှစ်2026ရဲ့နောက်ပိုင်းကာလတွေမှာမက်ပဲဈေးကွက်အလားအလာကစိတ်ဝင်စားစရာဖြစ်လာပါတယ်။နောက်ထပ်သတင်းတွေမှာလည်းကျွန်တော်တို့ Market Beat ကသိရသလောက်ဈေးကွက်သတင်းအချက်လက်တွေကိုအခုလိုရှာဖွေတင်ဆက်ပေးအောင်မှာဖြစ်လို့စောင့်ကြည့်အားပေးဖို့ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။